ဆိုတော့စာရင်မဖြစ်ခင်ကလေးကမင်းတို့ကအဲမယ်လိုဒီဘော2008မှာရပြိုင်ပြီးတော့မင်းတို့ပွဲသွားဆိုတာပေါ့ပေါင်းတယ်မှာစာပြီးသူလည်းစခင်ခဲ့တာစခင်တော့သူကအဲ့ရောဒန်ဆာကဒန်ဆာပြီးရကောင်းလေးပေါ့တော်သားချင်းချင်းမတယောက်နဲ့တယောက်ကလိုအပ်တဲ့အချိန်မှာတော့တယောက်နဲ့တယောက်ဟိုဖြည့်ဆည်းပေးတာပေါ့ဒါအပြောနဲ့ကျေးဇူးတင်စရာမလိုလေအဲလိုအပ်တဲ့အချိန်တိုင်းမှာအဲ့လိုအမြဲရှိပေးဖို့အရေးကြီးရပါဘို့ယောက်ျားလေးတွေမင်းတို့ကြိုက်တာထက်မိန်းကလေးတွေကလေးလေးတွေကြိုက်တာပိုများတယ်ဖန်တွေကလေကိုအရန် support လုပ်ပေးတာမျိုးဆိုရင်တော့လက်ခံတယ်ပေါ့နော်ဒါပေမဲ့တချို့အရာလေးကြတော့လည်းအရန် personal case တွေပါအရန် too much ဖြစ်လာတဲ့ခါကျလို့ရှိရင်တော့ကိုနဲ့ကိမကိုက်တာရရှိတဲ့ခါကျမင်းတို့ကဒဲ့ပဲရှင်းတာကြိုက်မကြိုက်ဘူးပဲလို့ပြောတာဒီနေ့ကတော့ဒါ Immortal Studio မှာပေါ့နော်ဟန်တူဆိုင်တငယ်ချင်းဟန်တူဆိုင်ရဲ့သူ့ရဲ့အဲတကူတော်မွေးနေ့ပွဲလေးအတွက်ပေါ့ဆိုတော့သူကသူ့မွေးနေ့မှာသူတကူတော် show လေးလုပ်မယ်ဆိုတော့မင်းတို့ကိုလည်းသူကအားဖြည့်ပေးဖို့အတွက်ချူရဆောင်လေးတပုတ်စိုးပေးဖို့သူကပြောထားတယ်ပေါ့အဲ့တော့မင်းတို့ဒီမှာလာပြီးတော့တချင်းတိုက်တာပါဟုတ်အဲဒီတချင်းလေးကသူထွက်ထားတဲ့တချင်းလေးကပဲငါတိလိုက်ရပါပြီဆိုတဲ့တချင်းလေးပေါ့နော်အဲ့ဒါသူကိုယ်တိုင်ဆက်ထားတယ်လို့ပြောတယ်ရင်တော့တော့သူနဲ့ကိုကောင်းကောင်းနဲ့နှစ်ယောက်စုထားတာပေါ့ဟုတ်သူနဲ့ကတော့ဒါနဲ့ဆိုရင်တော့လေးဖို့မြောက်တော့ဖြစ်ပြီဟုတ်အတူတူနဲ့ကြတော့သူကဟိုအစိုးရစိုက်မဖြစ်ခင်ကလေးကမင်းတို့ကအဲမယ်လိုဒီဘော2008မှာရပြိုင်ပြီးတော့မင်းတို့ပွဲသွားဆိုတာပေါ့ပေါင်းတယ်မှာစပြီးသူလည်းစခင်ခဲ့တာစခင်တော့သူကအဲ့ရောဒန်ဆာကဒန်ဆာပြီးရကောင်းလေးပေါ့တော်တာစေတူတော့မင်းကကောင်းလေးတယောက်ပေါ့အဲအဲ့လိုမျိုးသူကဒန်ဆာလောက်တာပေါ့နောက်တော့မှသူအိမ်မဆောင်မှာပြိုင်မှာလားဆိုပြီးတော့မင်းတို့ကိုယ်တိုင်ပဲဖောင်လေးယူပြီးတော့အိမ်မှာစပြီးသူဒီမြို့ပြည်လောကကြီးသူစဝင်ခဲ့တာပေါ့ဟုတ်မယ်လိုဒီဘောမှာတိခဲ့တာတော့မဟုတ်မယ်လိုဘောမှာပြိုင်ပြီးတော့မင်းတို့ဒီ professional လုပ်ငန်းစလုပ်ကြရင်ပြောပွဲကြီးလိုက်ဆိုပြီးပေါ့နော်အလိုက်ဆိုတော့ပေါင်းတယ်မြို့မှာသွားပြီးတော့၂ချိန်၈စုပွဲလာပေါ့နော်အဲ့လိုကားရင်လည်းလှည့်ပြီးဆိုရတဲ့ပွဲကြီးအဲ့မှာသွားဆိုတော့ပြီမှာပေါင်းတယ်ပြားပေါင်းတယ်ပါသူတို့ကကြောင့်အဖွဲနဲ့လာကအဲလာကတော့အဲ့မှာတွေ့ကြတာကောင်းလေးအိမ်မှာဒန်ဆာလေးပေါ့ကောင်းလေးအိမ်မှာဒန်ဆာလေးပစတွေ့ကျင်းတော့ဟိုအန်တူဆန်ရဲ့ကိုစစ်ပိုင်နှစ်ယောက်ပေါ့သူတို့ညီကိုနှစ်ယောက်အိမ်မှာသူကနေသူတို့အခွဲကြီးကောင်းမလေးကြီးလည်းပါမယ်ထင်တယ်အဲ့တော့မင်းတို့ကတော့အဆိုတော်အနေနဲ့ပဲလာတာဆိုအဲတွေ့တော့အဲသူတို့တော်တော်ထူးထူးဆန်းနေပါဘောနည်းနည်းပါပါတော့အဲကိုရီကျတော့တွေ့လဲတွေ့ရောဟောတငယ်ချင်းနေပဲဆိုပြီးတော့ခင်သွားကြခင်းနေမှာအရန်ခင်သွားခင်နာတော့မှယူးယူးခင်နာမှတော်တော်ခင်သွားဟုတ်ပေါင်းတယ်မှာတော့တငယ်ချင်းသွားလို့ကြာတယ်။အဲပေါင်းတယ်နေပြီးတော့တငယ်ချင်းဖြစ်လာတာပါ။သူရဲ့သူရန်ကုန်မှာလာပြိုင်တာပေါ့ဟုတ်။ပေါင်းတယ်မှာသူကျူးရဆောင်ကြီးမင်းတို့လည်းတွဲဆိုလဲလို့ပြောတယ်။မင်းတို့ကမမမီရော။ဆိုတော့သူ့တန်ကောင်းတယ်ပေါ့နော်။ကောင်းတော့အဲ့တော့နေအိမ်မက်ဆော်မှာပြိုင်မှာလာအဲ့တော့အိမ်မက်ဆော်ကတခစ်ထားနေအောင်။အဲမင်းတို့ကကြတော့မယ်လီဒီမှာပြိုင်ပွဲဝင်ပြီးသွားပြီဆိုတော့အဲသူ့အကြံကြံပြီးတော့သူလည်းစိတ်ဝင်စားတယ်ပေါ့။စိတ်ဝင်စားနေသူဖောင်လေးယူပေးထား။အဲယူထားပေးပြီးရတယ်သူရန်ကုန်တန်းလာ။အဲရန်ကုန်တက်လာပြီးတော့တခါရဲသူပြိုင်တာပေါ့ဟုတ်အဲဘယ်လိုတိုင်ပင်တာမျိုးလေးရှိလဲဆိုတော့တော်တော်များများတိုင်ပင်ပါတယ်ဟိုအခုဒီလဲတငယ်ချင်းတွေနှစ်ယောက်တငယ်ချင်းနှစ်ယောက်ကတော်တော်ချင်းချင်းတိုင်ပင်တော့မယ်တခုခုဆိုပါတော့နော်ပြီးတော့မင်းတို့ကြတော့လဲဒီအဲအလုပ်ကိုလုပ်ကြင်တဲ့အခါမှာဒီတချင်းကိုနဲ့တွဲဆိုရမယ်သူကဘယ်လိုနေထိုင်ရှိလဲဆိုတော့သိရလေအသိရခါကျတော့တခါတလေတော့ဂျူရဆောင်ဆိုလို့ရှင်တော့တချို့ဟို artist တွေက key တွေမှာနည်းနည်းဒုက္ခရောက်တာပေါ့နော်ဆိုမိန်းကလေးကမြင်မြင်မမြင်ယောက်ျားလေးကအရင်မြင်တယ်အမြင်အွန်လိုင်းတဲ့သူတွေကြတော့အဆင်ပြေအောင်ပေါ့အွန်လိုင်းတဲ့သူတွေကြတော့တယောက်ကအတန်မပေါ်တာတော့တယောက်ကအရင်မြင်နေရတော့ဖြစ်တယ်လေပေါ့နော်ဆိုတော့သူတက်ကြတော့အရင်တည်းကသူတွဲဆူလာတာဆိုတော့အဆင်ပြေပါရဲ့ဆိုတော့ဒီ show လေးမှာလည်းသူတောက်လျှောက်မင်းတို့အကြံဉာဏ်တောင်းပါတယ်နေပေါ့နော်ငါဘယ်လိုလုပ်ရမလဲပေါ့ဟိုမင်းတို့အကုန်လုံးမင်းတို့ကလည်းအရှိမမီနီကွန်ဆာလေးလုပ်ခဲ့တာပေါ့မီနီကွန်ဆာလုပ်တယ်မင်းတို့မင်းတို့ကမွေးနေ့ပွဲမှာလည်းပြီးခဲ့တဲ့အခါမှာလည်းနေပြီးတော့မှသွားလုပ်ထားတာဆိုတော့အဲသူ့ကိုမင်းတို့လည်းတီးတလောက်ပေါ့နော်တီးတလောက်မှတ်တလောက်လေးသူ့ကိုအကြံဉာဏ်ပေးပြတယ်အဲ့တော့ဒီပွဲလေးမှာလည်းဘယ်လိုလုပ်ပေါ့နော်ဘယ်လိုလုပ်တင်တယ်လို့သူ့ကိုအကြံဉာဏ်ပေးပြတာပေါ့ဟုတ်တရုတ်ဆောင်ကတော့သူကကိုယ်ပြန်တင်ပေးနေရတာသူဆရာကြီးဆိုတော့ဒါကတော့သူစမ်းပေါ့နော်သူရဲ့ talent ပေါ့ဆိုတော့သူခွင့်ရရတဲ့အချိန်မှာသူလုပ်လိုက်တော့သူတဏီရရသွားတာပေါ့ဟုတ်ပြောပါရဲအဲ့လိုကြီးဆိုတော့မင်းတို့ကလည်းလိုကျေးဇူးတင်ခံခြင်းလို့မဟုတ်ပါဘူးအဲချင်းချင်းမတယောက်နဲ့တယောက်ကလိုအပ်တဲ့အချိန်မှာတော့တယောက်နဲ့တယောက်ဟိုဖြည့်ဆည်းပေးတာပေါ့ဒါအပြောနဲ့ကျေးဇူးတင်စရာမလိုလေအဲလိုအပ်တဲ့အချိန်တိုင်းမှာအဲ့လိုအမြဲရှိပေးဖို့အရေးကြီးရပါဘို့ဆိုတော့မင်းတို့ကလည်းအရှိမလဲပွဲကြီးလုပ်ပြီးလုပ်ဖို့တဲ့ခါကျတော့ဟိုကုညီမဲ့သူလည်းမ
မရှိတာမျိုးပေါ့နော်အဲ့လိုစပူရင်းလုတ်ပေးမဲ့သူတွေထက်အနောက်မှာလိုက်လုတ်ပေးမဲ့သူတွေအဲ့မရှိတဲ့အခါကျရင်အရန်ပင်မဲ့နဲ့ဆိုတော့မင်းတို့ဆိုလို့ရှိရင်လည်းအဲ့လိုပွဲမရောက်ခင်မှာမူးလေးလာရပဲဖြစ်တတ်တယ်ပေါ့ဆိုတော့သူ့လည်းကြည့်ရအခုပြားများနေရပါဘူးတခါမှလည်းမလုတ်ဘူးတဲ့သူတွေကြတော့နည်းနည်းခက်ခဲလေးပဲရှိရပါဘူးအဲ့တော့မကြားမိပါဘူးသူမှတော့ fan ရှိပါတယ်ဟိုဗန်နီရဲ့တော်တော်များများတော့သူ့တကယ်အားပေးတဲ့သူတွေတော်တော်များများမင်းတို့တွေ့နေရတာပဲတောင်းတာပေါ့သူက네 fan နေများတာတော်တော်ပဲတူတူထိုးတော့လုံးရှိတော့ဟဲ့လားဟုတ်တယ်လေမလေးတူတူထိုးတာအဲ့လူစားမပြောအဲ့လိုပဲကိုယ်ကြိုက်လို့တူတူထိုးပြီးလို့ပြောပြတ်သွားအဲ့လိုမျိုးတွေ့ရမင်းတို့ဆိုလို့ရှိရင်လည်းမလေးတော့ပြန်ငယ်ဖျားပေးတဲ့စုဆိုရင်ဟိုစာအချင်းခေါင်းစဉ်မင်းတို့စပြီးတော့ဒီအနုပညာမှာဝင်ခဲ့တဲ့အချင်းလေးဆိုလို့ရှိရင်လည်းအဲတတူထိုးရအဲ့ဒါမဖြတ်သေးဘူးထင်တယ်အဲ့ဖန်တယောက်ကတော့မဖြတ်သေးတယ်မှတ်တော့မမမီရောသူ့တော့သူလာပြီးပြရတာနောက်နောက်ဖန်တယောက်ဆိုလို့ရှိရင်လည်းအဲ့လိုမင်းတို့ပြန်ပွဲဝင်တော့မင်းတို့ဆိုပြီးနာမည်ထိုးရတယ်နောက်တော့ဒီမလားဟိုပြန်ဖြတ်သွားတယ်ပြန်ဖြတ်သွားတိလိုက်ရလားဆိုအစ်ပေါ်တချို့အရာလေးကြတော့နည်းနည်းဟိုကို့အရန် support လုပ်ပေးတာမျိုးဆိုရင်တော့လက်ခံတယ်ပေါ့နော်ဒါပေမဲ့တချို့အရာလေးကြတော့နည်းနည်းအရန် personal case တွေပါရန် too much ဖြစ်လာတဲ့ခါကျလို့ရှိရင်တော့ကိုနဲ့ဒီမကြိုက်တာရရှိရခါကြာမင်းတို့ကတဲ့ပဲရှင်းတာကြိုက်မကြိုက်ဘူးပဲအဲ့လိုပြောတာအဲ့လိုတချို့အချက်လေးအကြောင်းတော့ပြန်ဖြတ်သွားတာပေါ့ရှိတယ်ဒါတော့ main ကလေးအချင်းချင်းတော့အဲ့လိုယောက်ျားလေးကကြိုက်တယ် main ကလေးချင်းချစ်ဖို့ကမလွယ်ဘူးเนาะဒါပေမဲ့ main ကလေးချစ်ခံရတာမှပါတယ်ယောက်ျားလေးတွေမင်းတို့ကြိုက်တာထက် main ကလေးတွေကလေးလေးတွေကြိုက်တာပိုများတယ် fan တွေကလေယောက်ျားလေးကတော့ထိန်းတယ်တော်တော်များ main ကလေးတွေ artist တွေကြိုက်တယ်ဆိုလို့ရှင်တော့ယောက်ျားလေးတွေထိန်းတယ်ထိန်းတဲ့ထဲမှာယောက်ျားလေးတော်များထိန်းကြပါတယ်အဲဒုစံပေါ့နော်ဒီပွဲလေးမှာလဲအဲပေါပေါမမြောက်အောင်မြင်ပါစေပြီးတော့သူတက်လဲဆူတောင်းပေးရပါနော်ဆိုတော့ပွဲလေးအစအဆုံးအစီအမီချုံချုံချုံမမင်းနဲ့ဒီပွဲလေးပေါ့နော်ဟိုလုံးဝဝဝပွဲပောက်ပါစေလို့မင်းတို့ဆူတောင်းပေးပါတယ်ပြီးတော့ဟိုမင်းတို့ artist တွေအကုန်လုံးပေါ့နော်တကြံတဲ့သူတွေအကုန်လုံးလဲဟန်ဒီဆောင်အားဖြည့်ပေးထားတယ်ဆိုတော့ဒီပွဲလေး29ရက်နေ့ပေါ့နော်29ရက်နေ့သူလုပ်တဲ့ပွဲလေးမှာလဲလာရောက်အားပေးကြပါလို့သူနေရာလေးကိုလဲသူ့ရဲ့ဝေါ်မှာသူ page မှာသူတင်ပေးမှာပေါ့နော်အဲ့လိုမျိုးဆိုတော့အားလုံးလာပြီးပါလို့ပြောချင်ပါတယ်ခင်ဗျာကျေးဇူးပါ